ငါနိခန္ဓာနဲ့ပိုင်းခြားပြီးတော့ဟောတာနော်မှန်ပါဗျာဒီလိုပုံမကောင်းလားကောင်းပါဗျာကြီးနေပုံမကောင်းလားကောင်းပါဗျာပြမဲ့ပိုင်းခြားပြီးတော့ဟောတာနော်မှန်ပါဗျာအဲ့ဒါညာသပညာမှန်ပါဗျာဒီလိုပုံမကောင်းလားကောင်းပါဗျာပြမဲ့ကိုပြင်းရဖုံးနေလို့မဟုတ်ဘူးလားဟုတ်ပါဗျာအဲ့ဒါဥတ္တခုမှာဖုံးထားမယ်နော်မှန်ပါဗျာဖုံးမဖုံးပဲအထဲမှာရှင်းနေ ပါဟင်းညာဟင်းရှိလို့သိနေပါမယ်မသိနိုင်ပါဘူးဖုံးတဲ့ကိုယ်တည်းမှာဒီမှာမှုန့်နေအဖုံးမဖုံးပဲနဲ့သိနေပါမယ်မသိနိုင်ပါဘူးဖုံးဖွင့်ကြည့်မှသိတာမှန်ပါဗျာဒါကြောင့်ပရမတ်ကိုပြင်းရဖုံးနေလို့မဟုတ်ဘူးလားဟုတ်ပါဗျာရှင်းသားခွင့်နော်မှန်ပါဗျာအဲ့ဒါတည်းအဖုံးပွင့်ဖို့လိုတယ်မှန်ပါဗျာလိလလိတွေ့မြင့်တွေ့ပေါ့မှန်ပါဘူးဖုံးကြီးဟောနိုင်တယ်လေအားလုံးမြင်လာလားကြားလား
်ညာကိုတင်ကြဖုံးတာနော်မှန်ပါဗျာတင်ညာကိုတင်ကရှင်းမှာတင်ကကိမလို့မဟုတ်ဘူးနော်ဟုတ်ပါရဲ့မြင်တာကအရှင်းတဲ့ကိုမြင်တာနော်မှန်ပါဗျာတင်ညာကမင်းသမီးပေါ့မှန်ပါဗျာတင်ညာကမင်းသားပေါ့မှန်ပါဗျာကဲမင်းသမီးလားအရှင်းလားအရှင်းပါဗျာမင်းသားလားအရှင်းလားအရှင်းပါဗျာအရှင်းပဲတွေ့တယ်နော်မှန်ပါဗျာမြတ်စွာဘုရားအရှင်းယူပဲယူပစ်ခံတာလို့မဟုတ်လားဟုတ်ပါရဲ့ဗျာချောင်းတဲ့ညစ်တဲ့မှာရှိတဲ့ရေပြုတ်ကြီးကဲ့သို့ဥမာပေးလို့မဟုတ်လားဟုတ်ပါရဲ့ဗျာရင်ညှုတ်ခဲ့တာမြင်မဆောင်ချစ်ရှာတွေ့သေးရလားမတွေ့ပါဘူးမုန်းရာကတွေ့သေးလားမတွေ့ပါဘူးချစ်ချင်းမုန်းချင်းမလွတ်လားလွတ်ပါတယ်ဘုရားဥစ္စကဝေဒနာမျက်စိမှာပေါ်သည်မဟုတ်ဘူးလားဟုတ်ပါရဲ့ဗျာအဲ့လိုခန္ဓာဖြစ်ကိုလှဲတကရာကရှင်ဒေါသတိမောစိဖြစ်ခွင့်ရသေးရလားမရပါဘူးဗျာမရဘူးနော်မှန်ပါဗျာအဲ့ဒါယူပခန္ဓာကြီးကတော့ဖောက်ပြန်ပြီးတော့မပြည့်ပြတ်ပါတယ်ဝေဒနာခံစားပြီးတော့မပြည့်ပြတ်ပါတယ်တင်ညာမှတ်ပြီးတော့မပြည့်ပြတ်ပါတယ်ရှင်တာရှိဆော်ပြီးတော့မပြည့်ပြတ်ပါတယ်ဝေကြံတဲ့ခန္ဓာသိပြီးတော့မပြည့်ပြတ်ပါတယ်အဲ့လိုလေရှင်သာမှန်ပါဗျာခန္ဓာသိဖို့လိုတယ်အနုစာသိဖို့လိုတယ်နော်မှန်ပါဗျာဝေနာပဲရှုရှုစိတ်ကိုပဲရှုရှုရုပ်ကိုပဲရှုရှုပေါ့မှန်ပါဗျာလက်တွေမြစ်တွေပေါ့နော်မှန်ပါဗျာကဲမင်းသမီးထင်းလို့တေးချာချာဖျားပေးတဲ့ဝိဇ္ဇာမြင့်မှန်တဲ့တက်ကြီးမင်းသမီးမြင်တာလားအရှင်းမြင်တာအရှင်းမြင်တာပါဗျာအရှင်းကပရမတ်နော်မှန်ပါဗျာအရှင်းကိုဖဲတဲ့ကြောင့်ပရမတ်လို့ခေါ်တာလဲလို့ပြန်ဆက်စစ်ပုံမကောင်းကောင်းပါရဲ့ဗျာအဲ့ဒါအရှင်းပေါ်မှာမင်းသမီးလို့မခေါ်ဘူးလားခေါ်ပါလေမင်းသမီးလို့မတမုတ်ဘူးလားတမုတ်ပါလေဘလို့ပဲတမုတ်တမုတ်လို့ပဲခေါ်ကောအရှင်းကပြောင်းရလားမပြောင်းပါဘူးဒါကြောင့်ပရမတ်ကွယ်မှန်ပါဗျာမင်းသမီးကရှိတဲ့တရားလားမရှိတဲ့တရားမရှိတဲ့တရားပါပြင်းညက်ကွယ်မှန်ပါဗျာဒါကြောင့်ပြင်းညက်ပရမတ်ပန်းချဖို့မလိုလားလိုပါလေအရှင်းကပရမတ်မင်းသမီးကပြင်းညက်အရှင်းကပရမတ်မင်းသားကပြင်းညက်အရှင်းကပရမတ်လူကပြင်းညက်မှန်ပါဗျာရှင်းသားနော်မှန်ပါဗျာမရှိပြင်းညက်ကလူနဲ့တမတ်တက်သွားလို့မဟုတ်ဘူးဟုတ်ပါရဲ့ဗျာမရှိပြင်းညက်ကလူနဲ့တမတ်တက်သွားနော်မှန်ပါဗျာရှိပရမတ်ကအရှင်းတက်ပေါ့မှန်ပါဗျာအဲ့လိုလေ့လာဖို့မကောင်းလားကောင်းပါရဲ့ဗျာရှင်းသားနော်မှန်ပါဗျာကဲဝိဇ္ဇာမြင့်မှန်တက်ကြည့်တော့မင်းသမီးလားအရှင်းလားအရှင်းပါဗျာမင်းသမီးမင်းသားချင်းလေးလေးပုတ်ကြည့်လိုက်နော်မှန်ပါဗျာမင်းသမီးလားအတန်လားအတန်ပါမင်းသားလားအတန်အတန်ပါဗျာမင်းသမီးမင်းသားချင်းနန်းကြည့်လိုက်နော်မှန်ပါဗျာမင်းသမီးတွေ့ရလားအနဲ့လားအနဲ့ပါမင်းသားလားအနဲ့အနဲ့ပါဗျာမင်းသမီးချင်းရှာလေးနဲ့ရေ့ကြည့်နော်မှန်ပါဗျာငန်ပြပြမတွေ့လားတွေ့ပါတယ်မင်းသားချင်းရေ့ကြည့်ငန်ပြပြမတွေ့လားတွေ့ပါတယ်ရည်ရတာတဲ့ပေါ့မှန်ပါဗျာရှိသေးပုံမကောင်းလားကောင်းပါတယ်ဗျာကဲခြိပြားကဆံပြားဆံပြားရအလူလုံးဘူးလုံးမင်းသမီးထင်တော့တေချာကန်ဆက်ကြည့်နော်မှန်ပါဗျာပူနွဲ့နွဲ့မတွေ့လားတွေ့ပါတယ်ဗျာမင်းသမီးလားတေစောတဲ့တေစောတာမင်းသားထင်တော့ကန်ဆက်ကြည့်အေးရာမတွေ့လားတွေ့ပါတယ်ဗျာမင်းသားလားတေစောတဲ့တေစောတာပါအေးရာတိတတေစောပေါ့မှန်ပါဗျာပူရာဥဏတေစောပေါ့မှန်ပါဗျာပူရဲအေးတဲ့တိတာတွင်္ဂလာကာယကာယဝิญဉ်ကာယဝิญဉ်ကနန်တရားမရရပါတယ်ပူရာအေးရာကယုတ်တရားမရရပါတယ်ညောင်းနှစ်ပါးမှန်ပါဗျာမင်းသမီးလားနန်နေနန်နဲ့ယုတ်မင်းသားလားနန်နေမင်းသမီးကပြင်းညက်နယုတ်ကပရမတ်မင်းသားကပြင်းညက်နယုတ်ကပရမတ်လူကပြင်းညက်နယုတ်ကပရမတ်နတ်ကပြင်းညက်နယုတ်ကပရမတ်မြမကပြင်းညက်နယုတ်ကပရမတ်မှန်ပါဗျာကဲအဖုံဖွင့်ကြည့်တော့တွေ့ပြီနော်မှန်ပါဗျာမင်းသမီးတွေ့တာလားနန်နေရောနန်နေရောမင်းသားတွေ့တာလားနန်နေရောနန်နေရောလူနဲ့သမားတွေ့တာလားနန်နေရောနန်နေရောပါဗျာအမှန်သိပြီနော်မှန်ပါဗျာအမှားမပြောက်လားမှန်ပါဗျာအဲ့တို့တဲ့တယ်ထိုးပြလို့ပါမင်းတို့ဖုန်းကြီးလည်းမတက်နေဘူးဝေးရဟလာစင်သားညစင်သားတဲ့တဲ့ရည်ရည်တွင်လို့နေလိုက်မယ်နော်မှန်ပါအဲ့လိုရှိသေးပုံမလိုဘူးလားလိုပါတယ်အဲ့ဒါအလုပ်ပေးတရားပြမှန်ပါခါတင်းကြီးရှိတယ်ထင်ရှားတာရှိမြင်
哦，别红家了。妈妈。我路路他走路走路，啥土匪来等你嘛？妈妈。红叶红叶变了，阿弥阿古婆喏。妈妈。啥土匪嘛？妈妈。啊，啥么土人本地那么干过呢？妈妈。干过就是啥土匪阿没？妈妈。再不干念的是啥土阿妈管？妈妈。哎，你来了不忙讲了？妈妈。你对。妈妈。带你提干。妈妈。啊，第一年不是买喏？妈妈的呀。这不是买对比。妈妈，你那怎么站着对地了？没对吧？还有了没对了？没吸着吧？没吸烟，露出来说什么？说说一下露地。没露吧？说一下没露烟，看他别过晒灯晒灯，牙个多大毛皮帮了？没皮吧？牙个多大毛皮的皮烟哦嘛皮他。妈妈，看他别过晒的干嘛乱不了？露吧？哎，露谁谁不忙工了？妈妈，对比一个家。妈妈，那边是俺们挣钱的。妈妈，哎，你那边我很得看那最近那非洲吧，那个我们米亚，妈妈，看那西顶在米亚吧，没米亚吧，看那还得看那不是买个碰你的，管那边我，妈妈，看那西那边米亚吧，米亚吧，看那西的不过乌那地路没好不了，好啊，啊，真山的，有啊，天大的点了，新的点，要那边我不是买个碰他的，妈妈，不是买个别人个碰他，妈妈，还得碰我碰不着了，喏，妈妈。在有不看那些跑边米肉没变，为了那看啥米肉没变，对人家买米肉没变，谁那谁烧米肉没变，为人家那看那地米肉没变了，看那阿娃撇撇都摸不了，对，谁谁暴露了呢？看那阿娃对着拉没戏了，对，没戏的阿内沙，阿内沙你看那都摸不了，都看这啥都摸不了，阿内沙们年轻点的钱大的点了些呢。现在这个都看了看不了都看你都看这个本都写了再说路都来给了这都白了阿内达花路地的阿内沙都看阿内达阿内沙这就看鸟对地了路看这样对的看鸟对地了阿内达这样对的看鸟对地了阿内沙这样的鸟的本下不用了路看这样的鸟的本下不用了阿内达家里哪有那搬家父母了？地人那不人家，哪有过追着没地没咋追地了？没追吧？牛奶怎么带着追地了？没追吧？伢子不人家，伢子不人家，一级人喏，是地人那不人家，啊，你啥都看那着哪有追地了？没追吧？地人那不人家，啊，你啥都看那着就是撇撇了毛了，把这啥嘞？钱咋嘞？点了心嘞？钱嘞？阿曼地的大马地的了好吗好？大马地的是没啥地的没瞧不啦？大马地的个烈阳呢？没啥地的个忙呢？以前咱那前咱家买家农庄那没啥地的不？如果这是搬家大马地的不？现在点了阿曼地的大马地的了毛不啦？啊为啥没瞧不啦？啊因来了偏天气了毛不啦？但他拉地了，五百人拉地。看着地中啊，这车端的为啥端不出来？如果这是搬家的了，干嘛端的不端不出来？他都点零八没够了，为什么的啊？这啥没得了？那看着这没得了，有的这啥？在那边面面呢？那边面那个看着最低了，谁这个最低了？老公这啥了好么？一年用多少阿土家？